ကျွန်တော်အခုရောက်ရှိနေရတော့မြန်လန်းရှင်းပိုင်းပဲဖြစ်ပါတယ်။ကျွန်တော်ဒီမှာအဓိကအသုံးပြုပြီးရိုက်ကူးရမယ့်ဖီချာကတော့ Oppo Reno 5ရဲ့ Dual View Video ကိုအသုံးပြုပြီးတော့ရိုက်ကူးရမှာပဲဖြစ်ပါတယ်ဗျ။တော့ Dual View Video Feature မှာဆိုလို့ရှိရင်မုန်းအနေနဲ့သုံးခုယူလို့ရပါတယ်။ကျွန်တော်တို့အားတွေကတော့ Split ရဲ့ Raw ရဲ့ Rectangle ရဲ့ပေါ့နော်။အဲကိုကြိုက်တဲ့ Feature ကိုအသုံးပြုပြီးရိုက်ကူးလို့ရတယ်။အဲကျွန်တော်ကတော့ဒီ Feature ကိုအရင်ကြိုက်တယ်ပေါ့နော်။ဘာလို့လဲဆိုတော့ကိုပြချင်တဲ့စင်လေးပြလို့ရတယ်။ကိုယ့်ရဲ့မျက်နှာလည်းပေါ်တယ်ပေါ့နော်။ဆိုတော့ကျွန်တော်အနေနဲ့အရင်ကြိုက်ပါတယ်။ဒီ feature လေးကတော့ကျွန်တော်တို့ travel blogger ရေ content creator ရေနဲ့ကျွန်တော်တို့အပျော်တိုင်းရိုက်ကူးတဲ့သူတွေအတွက်ပါစိုက်တွေ့စီမယ် feature လေးတစ်ခုပဲဖြစ်ပါတယ်ဗျ။ကျွန်တော်ခုမရိုက်တော့ဘဲနဲ့ညီမကြီး၃ယောက်ကိုသူတို့ကိုယ်တိုင်ရေကူးခိုင်းမှာပဲဖြစ်ပါလေဗျ Oppo Reno 5ရဲ့ထူးခြားဆန်းသစ်တဲ့ feature ကိုအသုံးပြုပြီးရေကူးခဲ့တဲ့ဒီ season လေးကတော့ပြည့်စုံတာနဲ့ပြီးဆုံးသွားခဲ့ပါပြီခင်ဗျာအားလုံးပဲတော်တော်